အားလုံးကိုမင်္ဂလာပါအခုပြောမယ့်အကြောင်းကတော့အမေရိကန်နိုင်ငံအကြောင်းနဲ့အမေရိကန်သမ္မတလင်ကွင်းအကြောင်းဒီနှစ်ခုဟာဆိုရင်ဆက်ဆက်နေပါတယ်သူတို့အကြောင်းကိုအနည်းငယ်ပြောချင်ပါတယ်အမေရိကန်နိုင်ငံဆိုတာအခုအချိန်မှာကမ္ဘာပေါ်မှာစစ်အင်အားအကြီးဆုံးနဲ့ငွေကြေးကြွယ်ဝချမ်းသာဆုံးနိုင်ငံဖြစ်ပါတယ်ပြီးတော့လေသူတို့ရဲ့ငွေစက္ကူမှာ In God We Trust ဆိုပြီးတော့ဖျားသခင်ကိုပဲနံပါတ်1ထားပြီးတော့ယုံကြည်ကိုးစားတဲ့နိုင်ငံဖြစ်ပါတယ်အဲသူတို့နိုင်ငံဆိုရင်ရခင်တော့ကနေမွေအင်ပါယာအင်္ဂလိပ်နိုင်ငံအင်္ဂလန်နိုင်ငံရဲ့အောက်မှာသူတို့ဟာကိုလိုနီအဖြစ်နဲ့နေခဲ့ရပါတယ်အင်္ဂလန်နိုင်ငံကအုပ်ချုပ်တဲ့လူဒန်းစားတွေကသူတို့ကိုအဲလေယာတွေလုခိုင်းပြီးတော့ဟိုးဘက်ကအဲတောင်ကအာဖရိကတက်ကလူမဲတွေကိုကျွန်အဖြစ်နဲ့အမေရိကန်နိုင်ငံလေရီယာတွေကိုလုခိုင်းအဲ့လိုနဲ့အဲအုပ်ချုပ်တဲ့လူဒန်းစားတွေကမတရားအုပ်ချုပ်နေတဲ့အခါမှာအဲတောင်လူလယ်သမားတွေနဲ့အဲအမေရိကန်အခြေခံလူဒန်းစားတွေဟာဆိုနောက်ဆုံးပိတ်မှာအဲအင်္ဂလိပ်အင်ပါယာကိုတော်လှန်ပြီးတော့လူငယ်တဲ့နှစ်နှစ်အား300လောက်ကအမေရိကန်နိုင်ငံဆိုတာပေါ်ထွက်လာခဲ့ပါတယ်။ဖျားသခင်ကိုပဲနံပါတ်1ထားပြီးတော့အဲကြိုးစားအားထုတ်ကြတဲ့အတွက်အမေရိကန်နိုင်ငံဟာဆိုရင်ယခုအခါမှာကမ္ဘာပေါ်မှာစစ်အခြေအားအကြီးဆုံးနဲ့အဲအကျွယ်ဝအချမ်းသာဆုံးပညာအတတ်ဆုံးချန်တထေးတွေအများဆုံးနိုင်ငံကြီးအဲ့လိုဖြစ်နေပါပြီ။အဲဒါကြောင့်အမေရိကန်နိုင်ငံအားဆိုရင်အဲ့လူငယ်တဲ့နှစ်နေရာကသမ္မတလင်ကွင်းဆိုတဲ့အကြောင်းကိုလည်းအနည်းငယ်ပြောချင်ပါတယ်သမ္မတလင်ကွင်းက16ရောက်မြောက်အမေရိကန်သမ္မတဖြစ်ပါတယ်သူကဆိုရင်ငယ်စဉ်တုန်းကအဲဆင်းရဲပြီးတော့သူအစ်တလုံးအင်္ဂလိပ်နဲ့ပဲအဲလယ်သမားအလုပ်ကိုလုပ်ခဲ့ရပါတယ်သူအဖေအမေတွေလည်းအလုပ်ကိုစူးစမ်းပြီးတော့လယ်တွေကိုတစ်တေကိုခုတ်ပြီးတော့လယ်တွေ site အဲ့လိုနဲ့ပညာလည်းသူမတင်နိုင်ခဲ့ပါဘူးဒါပေမဲ့သူအမေကသူ့ကိုအဲအစာတင်ပေးတယ်သူတို့ကအင်္ဂလိပ်စာတင်ပေးပြီးတော့အဲအဓိကတင်တာစာအုပ်ကတော့တမာကျန်းစာဖြစ်တယ်အဲတမာကျန်းစာဟိုသူငငယ်ကနေကအဲ့ဒီတမာကျန်းစာပါတဲ့ဇာတ်လမ်းလေးတွေကိုတင်ပေးပြီးတော့တမာကျန်းစာတစ်ခုလုံးကိုအလွတ်နီးပါးသူကရခဲ့ပါတယ်အဲဖြည်းဖြည်းနဲ့သူကအသက်ကြီးလာတဲ့ခါကျတော့လုပ်ငန်းတွေအမျိုးစုံလုပ်တယ်အဲကုန်ကူးတယ်ဖောင်စည်းတယ်အဲကုန်တယ်ပွဲစားလုပ်တယ်နဲ့အဲနောက်ဆုံးသူမိမယူပြီးကလေးမွေးတယ်ဆိုတော့ကိုမနဲ့ကိုစူးစမ်းပြီးတော့နောက်ဆုံးအရှိနေတယောက်ဖြစ်လာပါတယ်အရှိနေဖြစ်လာပြီးခါတော့လူအများရဲ့အကျိုးစီးပွားကိုသူကကူညီလောက်ကင်ပေးပြီးတရားမျှသစေခြင်းနဲ့အတွက်ဆိုပြီးတော့လွတ်တော်အမတ်ရွေးကောက်ပွဲတွေမှာသူကပါဝင်ဆင်နွှဲရင်းနဲ့နောက်ဆုံးလွတ်တော်အမတ်ဖြစ်လာပြီးတော့နောက်ဆုံးအမေရိကန်နိုင်ငံသမ္မတရွေးပွဲမှာလူမဲတွေကျွန်လူမဲတွေကိုဘက်ကနေပြီးတော့လွတ်မြောက်စေတဲ့ဘက်ကနေသူကရွေးခံတာသူသမ္မတကြီးဖြစ်လာရွေးခံရတယ်သူသမ္မတကြီးဖြစ်လာတော့အမေရိကန်လူမဲတွေကိုကျွန်အဖြစ်နဲ့ဆက်အုပ်ချုပ်ခြင်းနဲ့ကြွယ်ဝချမ်းသာတဲ့လူတွေကတိုင်းပြည်ကိုနှစ်ချမ်းခွဲပြီးတော့သူတို့ကအဲတော်လန်ပုံကန်ကြတဲ့ခါမှာ၄နှစ်လုံးပြည်တွင်းစစ်ကြီးအကြီးကျယ်ဖြစ်ပြီးတော့အမေရိကန်သမ္မတလင်ကွင်းရဲ့ဘက်သားတွေကနိုင်ရရှိသွားတယ်ကျွန်နေလဲအမေရိကန်နိုင်ငံမှာအဲ့ဒီခက်ခနဲကပျောက်သွားတယ်အဲ့ဒီအမေရိကန်နိုင်ငံရဲ့ငွေစက္ကူဟာဆိုရင်သူကြည့်လိုက်တယ်ဆိုရင်သူကအမေရိကန်သမ္မတတွေရဲ့မျက်နာတွေနဲ့အဲခေါင်းပန်းဆိုတဲ့ရှိတာပန်းဘက်မှာတော့ In God We Trust ဆိုတဲ့စလုံးကိုတွေ့ပါလိမ့်မယ်။ဖျားသခင်ကိုဦးစားပေးနံပါတ်1ထားပြီးတော့ထူထောင်တဲ့နိုင်ငံလို့သူကအမေရိကန်ပတ်စံမှာလည်းမြင်နိုင်ပါတယ်။အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။